စားသောက်ဆိုင်တွေအခွန်တစိကောင်းကပ်ဖို့ပညာပေးမှုအစီအစဉ်ပြီးသွန်းသွားပြီဖြစ်တာကြောင့်မလို့တစိကောင်းမကတ်တဲ့ဆိုင်တွေကိုမေလာကစပြီးအေးအေးယူနေပြီဖြစ်ပါတယ်ဒီသတင်းကိုတော့မေတ္တာကပေးပို့ထားပါတယ်2015ခုနှစ်ပြည်တော်စုအခွန်ကောက်ဥတွေရစားသောက်ဆိုင်တွေမှာပြည်သူတွေကပေးဆောင်ရတဲ့ခွန်ကောက်ခံပြီးငွေရှင်းပြေစာမှာဒစိကောင်းမကတ်တဲ့စားသောက်ဆိုင်တွေကိုလက်ရှိအချိန်ကစပြီးဒဏ်ကျေးရအေးအေးယူနေပြီဖြစ်ပါတယ်။ဒီရက်ပိုင်းအတွင်းမှာတော့နမကြီးကြက်ကြော်ဆိုင်လော်ထရီယာကိုပထမဆုံးဒဏ်ရအေးအေးယူခဲ့တယ်လို့ပြည်ရေးခွန်များဦးစီးဌာနကပြောပါတယ်။ဒီနေ့မှာလည်းနမကြီးပေါ့နော်။ဒီနေ့မှာ2015ခုနှစ်မှာဒီရက်ကနေစားခဲ့တယ်ပေါ့နော်။စားခဲ့ပြီးတဲ့အချိန်ကနေစားပြီးအခုအချိန်ထိတော်ခဲ့တဲ့နေရာမှာပြည်သာပြီးွားလို့เนาะတော့ခံရတဲ့ကုလလုံးဟန်ပေါ်900ပဲပြည်သာလေးပြည်သာပေါ်မှာကတ်တဲ့ခွန်ဟန်စိတ်ပေါ့เนาะပြီးွားမကတ်ပြီးတဲ့ဆိုင်ရှိတယ်သူဘောမကတ်တဲ့ဆိုင်ရှိတယ်เนาะတော့ဆိုကျွန်တော်တို့ကသွားခဲ့တဲ့ကာလာလေးရတယ်ဆိုလို့ပြည်သာဘိကာလာအဲ့ဒီနဲ့ကျွန်တော်တို့ကသွားခဲ့တယ်အခုဒီ budget ပုံပြီးတော့မှာတော့ဒီမှာလောမတ်ဒီဇင်မှာ January 5th March တော့အားလာတော့အခုဒီ credit ဆို6လောက်ပြည်တော့ပြည်သာဘိကာလာသွားခဲ့ပြီးတော့မှာအခုချိန်ကြီးမှာမှာဆက်ပြီးတော့တရှိမှာအခွန်ဦးစီးဌာနကိုစားသောက်ဆိုင်တွေဘက်ကတစိကောင်းမကတ်ပေးလို့တိုင်ကြားခံရတာတွေတော်တော်များများရှိနေပါတယ်။ဒါပေမဲ့ပြည်သူတွေဘက်ကတိုင်ကြားတဲ့အခါမှာသက်သေနဲ့တကွတိုင်ကြားရင်ရေးယူပေးရတာလွယ်ကူတယ်လို့အခွန်ရုံးကအတော်ဝင်ရှိသူကအကြံပြုပါတယ်။လက်ရှိမှာတော့ငွေရှင်းပြေစာမှာတစိကောင်းကတ်ပြီးပြေစာပေးတဲ့ဆိုင်တွေလည်းရှိပါတယ်။အဲ့တော့ဒါနိုင်ငံတော်ကနေပြီးတော့ခွန်လေးဆောင်မှုကိုပြောတယ်လေ။ပြောတဲ့အခါမှာတော့ကုမ္ပဏီကဘယ်လိုပြောမလဲ။ဦးစီးဌာနကပြည်သူတွေစီကကုန်သွယ်လုပ်ငန်းကိုစားသုံးတဲ့အပေါ်မှာကြာသင့်ငွေ900ခန့်လုံးရကောက်ခံရတဲ့အခွန်တွေကို2015-2016ခုနှစ်ဘတ်ဂျက်ပိတ်တဲ့ကာလမှာစည်ရင်းထုတ်ပြန်ပြီးချပြသွားဖို့ရှိပါတယ်။ကျွန်မကမေတ္တာကျမ